Mio ta nyin nyu ye so ya ka to lan set sa tin chang chin nya lai chin ga sa pi CDM set da a ya shi de u saung ne pi tu yin kwen a phwet ko la yauk pu paung mo let chi pi twin tam ro da rwe than ga set twe sa yin twin mu de a lon mya pya la ni de lo ti ya ba de a ku chin nya chan ne pat ta pi set a na chin sa ne a myet phya ye lo la de pi twin pi pa myama nang gan bwa rwe ga a ya won ta chu so kae cha de lo nang gan ga a tai wai ga so yin pu ban chang pyo so tan de cho le ပေါ်ထွက်လာခဲ့ပါတယ်ခင်ဗျာပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးစီသူမောင်ကတော့နိုင်ငံခြားတိုင်းပြည်တွေရဲ့ပူပန်ပြောကြားမှုတွေကိုသူကြားပါတယ်လက်ရှိအခြေအနေမှာတခြားရွေးချယ်စရာလမ်းမရှိတော့ပါဘူးလို့ဝေဖန်ပါတယ်ကျွန်တော်တို့ရဲ့ဦးတည်ချက်ကဖက်ဒရယ်ဒီမိုကရေစီကိုသွားမယ်ဆိုတဲ့ဒီမှာညပန်းနိုင်ရှိလာပြီအဲ့ဒီအပေါ်မှာလုံးနှီးနိုင်ဆွေးနွေးမှုတွေအရပုံမှန်ချက်တွေရှ
ကျွန်တော်တို့ကအခုအချိန်ကြီးမကျင်းညာခင်ကတည်းကသူတို့အနေနဲ့မြေပြင်လှုပ်ရှားဆောင်ရွက်နေတာဒီပါဝင်နေရှိနေတယ်အခုကတော့တရားဝင်ထုတ်ပြီးတော့ကျင်ညာလိုက်တာဖြစ်တဲ့အတွက်ကြောင့်ရှေ့လျှောက်ကတော့ပို့ပြီးတော့ဒီဒေါ်လာကြီးရဲ့အချိန်ဟောင်းဟာဆက်ပြီးတော့မြင့်သွားနိုင်မယ်လို့ကျွန်တော်ဆုံးကြည့်တယ်ဒါပြင်သူကအခုဖြစ်ရအားလုံးဟာတရားဝင်အစိုးရကိုစစ်တပ်ကလက်နက်အားကိုးနဲ့အာဏာသိမ
alam ti mian tahbi dapat jadi jono jomji wa. Kawan yang ni ni le di bawah tu nahlé lima jono nyolim a. Lulu gal le nyolim ni dah di se oce anasin seni su awak lumiau iya penip semula. Adi tu aku beluri beluri a jodoh ni jadi tu lah. Ti jadi jauh. Tuh ni ni a seni pun muda pun seni dah lulu jono mian. Kini demokrat itu dah udah wengang ujo teka. Tuh mian mian letu type way wene tu dua dua do. Ada siapa dia lu biar bare. เนี่ยอยู่ดีอ่ะทีเนี่ยจะน่ะปัดไปแล้วดีๆไปเปียวๆตอนหลังนี้เลยไปเปียวเนาะเออจู่ๆบาเลยถ้าไม่เจอเราดีตามาแล้วดีๆทีเนี่ยอาจารย์นี่อะกูโหลดีๆขอรายได้ไปทุกชาติเนี่ยได้เนี่ยถ้าจ่อรายได้จังเราดีไปมาขึ้นเนี่ยเสียกว่าเนี่ยแล้วครูจะค้านอ่ะชื่อว่าแล้วนี่ทําอยู่ยอดแล้วบ่อันนี้เนาะเราเจอกระเช็นดีตาโหลกินดีตาโหลกินดีตาโหลว่าไปดีกว่าถ้าอีกทีเนี่ยสรุปได้ไปดีตลอดเนี่ย กูจะเอาตั้งนานก็ต้องได้หน่อยองค์เจ้าอะไรตัวอะไรไอ้เจ้าเจ้าเสกังสีอะไรปูอีโรมาพี่อาพี่เลยนี่ทำอยู่ยาวอะไรบ่ไอ้เจ้าเจ้ามาคู่ตาขนาดนั้นสีอะไรเสียนี่ทำอยู่เปล่าบ่กูจีนยาเจ้าเนี่ยปัตตาบีปีด้วยสิปีดีเอฟพอจะชัวร์ปีเสมุมาลงเล่าตัวเรื่องด้วยเอ็นยูจีบอกวิบามูดีสีเดียวลุแต่เรียนยาวอะไรอู้เจ้าเทกาโร่เสกังสีเย่ลุมสันมูดีดังกูปีตุเดียวลุเนี่ยเซ็นขันซานี่อะไรพี่ลุไม่พี่ส่งเลยได้มาพี
ဒီကတော့ကျွန်တော်ဒေသတွေမှာဆိုတော့တရရောက်တဲ့လူကြနည်းနည်းခံတာဒီလည်းမြို့ပေါ်မှာလုပ်နေတဲ့လူတွေဆိုလို့ရှိရင်နေ့တိုင်းဖမ်းဆီးခံရတယ်နှိပ်စက်ခံရတယ်ဖမ်းဆီးပြီးတော့ခဏလေးဖမ်းသွားပြီးတော့မှဟိုခဏလေးအလောင်းလာထုတ်ဆိုတဲ့အဖြစ်အပျက်တွေကဒီရန်ကုန်မန္တလေးနဲ့ဒီနယ်နဲ့တိုင်းတွေမှာတော်တော်များဖြစ်နေရတယ်အဲ့တော့ကျွန်တော်တို့ကတော့ဒီအခု NUG ကခေါ်လိုက်တာကျွန်တော်ကကြိုးစားရတယ်နောက်တော့ကကြာနေလို့ပဲမြင်တယ်စကားစကားစန့်ကျင်ပြီးပြည်သူနဲ့ပူးပေါင်းခဲ့တဲ့အရာရှိအမီဟွက်ကပရင်0ကတော့ NUG ကြီးညာချက်ထွက်ပြီးတာနဲ့ဒီပိုင်းနဲ့လို့လို့မှာစကားစလက်အောက်ခံတပ်ဖွဲ့ဝင်တွေထံကသူတို့ပြည်သူရင်ခွင်အဖွဲ့နဲ့ဆက်သွယ်လာသူဥယေတချိန်တို့တက်လာခဲ့တဲ့အတွက်စရင်လက်ခံဖို့မနိုင်မနှင်းဖြစ်နေတယ်လို့ပြောပါတယ်ခင်ဗျာဒီတော်လိုင်းရင်းနေဖြစ်ပေါ်လာရင်တက်တွင်းကနေပြီးတော့ထွက်မဲ့သူတွေထွက်ပြေးမဲ့သူတွေပြည်သူဘက်ကိုပူးပေါင်းမဲ့လို့ဒီလိုဆုံးဖြတ်ထားတဲ့သူတွေကဒီအချိန်မှာဟောအရမ်းများလာတယ်ကျွန်တော်တို့ရဲ့ပြည်သူရင်ခွင်တင်းကိုလာပြီးဆက်သွဲလူတွေဆိုအရမ်းများလို့ဖြေကြားရေးအပိုင်းတွေမှာပါဒါမနိုင်တဲ့အပိုင်းတွေရှိတာဒါဒီတစ်ဖက်မှာကျတော့ဒီချိုးတင်ပြင်ဆင်မှုမပြည့်စုံသေးတဲ့ဒီပြည် PDF အဖွဲ့တွေရှိတယ် UG အဖွဲ့တွေရှိတယ်သူတို့အနေနဲ့ကျတော့မပြည့်စုံတဲ့ထားတိုက်ရမှာလားဘာလားပေါ့နော်ဒီလိုမျိုးအဲ့လိုမျိုးသူတို့ကြားထဲမှာဒါအစိုးရပေါ်ဒါအပြစ်ညင်လာနိုင်တဲ့အနေအထားမျိုးတွေတော့ဒါတွေ့ရတယ်ဒါပေမဲ့ဒါကိုကျွန်တော်ပြောချင်တာကတော်လိုင်းစတင်တယ်လို့ပြောလိုက်တာကချက်ချင်းထပြီးတော့ဟိုတိုက်ခိုင်းနိုင်ရေလို့တော့မဟုတ်ဘူးဒါကကိုအစင်သင့်ဖြစ်တဲ့အချိန်မှာဒါအစင်သင့်ဖြစ်တယ်လို့ပေါ့နော်ဟိုကိုအဖွဲ့အစည်းကိုလုံနိုင်စွမ်းဒါတွေကိုတုံးသက်ပြီးတော့ဒီအချိန်မှာကိုဘာလို့တင်နေဆိုတော့ဒါကိုပိုင်ညံနေပဲဒါဆုံးဖြတ်မှာဖြစ်ပါတယ်အဲကိုအဖွဲ့အစင်သင့်မဖြစ်သေးပဲနေတော့ဒါဘာမှလှူရှောင်းဘူးလုတ်ဖို့မလိုပါဘူးဗျသူတို့နဲ့ဆက်သွယ်လာသူတွေထဲမှာတချို့ဒလန်တွေလည်းပါဝင်လာနိုင်တာကိုကြိုတင်တွက်ဆပြီးဖြစ်တယ်လို့ကပတိန်0က RFA ကိုပြောပါတယ်ကျွန်တော်ခင်မောင်ဆိုပါဝါရှင်တန် DC ကတင်ပြလိုက်ပါတယ်